الشيطان المرض. Dile, hola, ¿cómo llorar, no? Dile, ¿no? ¿Qué va a ir en la me lo oí yo? Está dile que Ali pide en el hobby. Me lo oí, ¿cómo llorar? Me lo oí, es que si me llama, me llama. ¿No? En el estado de mi hijo. Me lo oí, si toca, me lo oí. ¿No? ตัวก็ต้องเรียนรู้ว่าเนาะผมก็อะไรเนาะเราอินเทนชันได้ไม่รู้อินเทนชันได้ว่าเจเนมาหมดเนี่ยเราอินเทนชันได้เราเนี่ยนะนี่นะเว้ยโอเคเนาะประมาณนี้เนาะที่ก่อนนี้ก็อ่ะคู่อ่ะตัวเมโซที่มาทําอะไรพี่ว่าอยู่ Hello, everybody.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  Hello, ผู้อัดว่าวินาเนี่ยไอ้ตัวนี้มันก็ไม่ได้เนี่ยเออครับทีนี้ก็ไม่ได้ว่าเนี่ยจะทําของนี่นะเนาะผมก็เนี่ยรู้ตัวด้วยเนี่ยกับตัวนี้นะทําไม่ได้จะเสร็จทีนี้ก็ทีนี้ก็ไม่ได้ว่าเจ๋งพอหมดยาวบามาก็จะยังไม่ใช่บาห้วยน้องนี่ต้องให้น้องเนี่ยไปทานเนี่ยทําไมเนี่ยๆๆตะไนเราก็ตัวนี้ก็ไม่รู้หรอก อดีตก็อาเป็นเหมือนเดิมอยู่แล้วก็มีเงินมาช่วยเป็นเรื่องของอะไรอย่างเงี้ยครับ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 
ဒီမှာဒီရောင်းနေတဲ့ဒီကိစ္စနော်။ဒါဝင်စားတော့ဟာကုသဇောမှာမင်းကြီးပေါ်ရတာကုသောင်းတယ်။ပေါ်ရတာတက်တော့မင်းကတော့ပြင်ပါသောင်းတယ်။ပေါ်မှာဆိုင်ကြီးတွေတော့ပါတယ်။ကုသဇောမှာဒီလိုမင်းမွေးနေတာလေ။မင်းအသက်ကြီးရှိတာ။မင်းကြီးကပေါ်။ဟုတ်လား။
ဟုတ်ပါဘူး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 
ဘုန်းကြီးတို့တရားဟောတာအစီအစဉ်မရှိသေးပါဘူးသူတစ်ပါးရဲ့တောကအပူတွေပေါ်မှာအမြဲတမ်းမျှဝေခံစားတတ်တဲ့စိတ်ဓာတ်ကလည်းဖြစ်ဥပ္ပညာဘုဥပ္ပညာနဲ့ပေါ့လေအဓိကဥပ္ပညာနဲ့ဘုံဘုံတို့ကဗုဒ္ဓဂယာမှာကြောင်းတက်စဉ်ကာလသူဖျားဘူးကြွလာတဲ့အချိန်ကလေးကယင်းဤခင်မင်ကြရပါဒါကြောင့်အပင်မြုံမြောတဏှာဤလောက်ကတော့စိတ်ကိုသွေးလေးညင်အောင်ထိမ့်ပြီးတော့ခေါ်ရင်ရမှာပဲဆိုပြီးတော့အမီးမိသားစုတွေရဲ့တောကလေးကိုအထိုက်လျောက်ဖြည့်ဆည်းပေးတဲ့အနေနဲ့ဟောတာဖြစ်ပါတယ်အဲဒီတိုင်းဆိုရင်တော့ဟောလို့တော့ရပါပါကြောက်တာဘုံဘောကအပူကြောက်တာအေးကြောက်တာပူရင်သွေးကျဲပြီးတော့ယောဂပြန်ပြစ်မှကြောက်တာဘုံပြစ်တာသွေးကျဲပြီးတော့မှဝေးရပါအောင်တော့သွေးကြောပါတာကပေါက်တာဆိုတော့လေအဲ့ဒါကြောင့်မှတချို့ကလည်းပဲအကောင်းရင်ဖြစ်နေမဟုတ်သေးဘူးတင်တာသူတို့အမြင်တော့ကောင်းတာပေါ့ကိုကကောင်းအောင်မနေနေရတာသို့တော့ဒီနေ့ကတော့ဖြည့်ဆည်းပေးတဲ့ပွဲလေးပါပဲဟုတ်လားပေးတဲ့နဲ့တွေ့ရတာဝမ်းသာတယ်လို့လည်းမပြောချင်ပါဘူး။ဘာဖြစ်လို့လဲဆိုတော့ပွဲရဝမ်းသာမယ်ပွဲမှာမဟုတ်ဘူး။ဒါကြောင့်ပထမဆုံးညတရားပွဲစိစာတရားပွဲစဟောတဲ့ပွဲဖြစ်တဲ့အတွက်ဒီနေ့တော့ထုံးစံတန်ရွတ်နေကြဘုရားရှိခိုးခါတာလေးနဲ့ပဲတရားပွဲကိုပြင်ဖွင့်มาဖြစ်ပါတယ်။ဟုတ်လား။ဟောနိုင်သလောက်အကြောင်းအရာလေးကိုဟောလို့ရသလောက်ဟောပြပါမယ်။စကြောနော်ဒီနေ့သာသနာတော်နှစ်2552ခုနှစ်လူတော်ဟာကောဇာတက္ကရာ1380ခုနှစ်တဇောင်းမုံလဇန်14ရက်ခရစ်နှစ်31ရက်ဆယ်လ2009ခုနှစ်ရန်ကုန်တိုင်းသကိတမြို့နှင့်ကိုရက်ကွက်နဝရလန်းဩညာရမမောဂဝိပဿနာကျောင်းတန်ကြီးဥသိပဒါနနာယကဆရာတော်ဓမ္မဂတိကဘူဇနဟိတတရကမ္မထာနာစရိယဗဒ္ဒနာပုံညာနန္ဒသတ္တော52နှစ်သိခါတော်19ဝဤ
ဘဝတ္တံပြန်တော်မူသောခြင်းကိုအကြောင်းပြု၍ပိသားစုများနှင့်တပည့်တရားတော်မှာပေါင်းသူတော်ကောင်းတို့ကဆင်ကျင်ပပူဇော်အပ်သောဓမ္မသဘင်ဝင်ဟောကြားအပ်သောဒီကနေ့ကတိလက္ခဏဝကအထက္ခဏပနိုင်လာရှိသောပါဠိလေးတစ်ပိုက်ကိုအခြေခံဟောကြားပေးမည်မြင်တတ်ကြားတတ်ပါစေအမိရသောတရားတော် ပါတရားလင်းတရားရှိပါစေ။ဒါကြောင့်မြင့်တက်ကြတတ်ပါစေလို့အမည်ပေးတဲ့ဒီတရားလေးကိုမောကြားမိမနာကြားမိတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကြီးနဲ့တကွတရားတော်သံဃာတော်မြတ်တို့ရဲ့ကုံတော်များကိုအာယုံပြုကတော့ပူဇော်ကြရအောင်အားလုံးမဆွေတော်မျိုးတော်များ ခဏခဏညီညီတတ်တတ်ဒီတိုင်းပြောဆိုရွေးလောလေးတွေချမျက်လွားလေးတွေချအတူတူပဲကုံတော်ကိုအာယုံပြုပြီးတော့ညီသက်စွာပူဇော်ကြရအောင်ဩရဏဂေသမုပ္ပနောဟိတာယသဗ္ဗပါဏိနံ သမောလောကေသမုပ္ပန္နောဒုက္ခာယသဗ္ဗပါဏိနံသံဃောလောကေသမုပ္ပန္နောပုညခေတံအနုတ္တရံဣတိနသစ္စာဝစေနဒုက္ခိတာဟောတုသတောဘုဒ္ဓော ရန္တစုဗျာမူကိုင်းဒုနိုင်မမြင်ဂေါရမဖျားရှင်ကိုရောမြတ်ကြီးသည်သဗ္ဗပါဏိနံခသိမြစွာသတ္တဝါတို့ဤဟိတာယလောကီလောကုတ္တရာနှစ်ပြာသောအကျိုးစီးပွားလူငါလောကီလူပြေနယ လောကတအတွင်၌သမုပ္ပန္နောကောင်းစွာမသွေပွင့်ထောပေါ်ပေါက်တော်မူလာပါ၏ဓမ္မမလီတံဖိုလီတံနိဗ္ဗာန်ပရိယောစွာသောအမြတ်တော်သာစေပါသောတရားတော်မြတ်ကြီးသည်သဗ္ဗပါဏိနံ ခသိမြစွာသတ္တဝါတို့၏ဒုက္ခာယကိုချမ်းသာဖို့ယံစိတ်ချမ်းသာဖို့ယံဒီဘဝချမ်းသာဖို့ယံဘဝသန္တရာချမ်းသာဖို့ယံအလိုငါလောကေလူပြေနယလောကရအတွင်၌ သမုပ္ပန္နောကောင်းစွာမသွေပွင့်ထောပေါ်ပေါက်တော်မူလာပါ၏။သံဃောမဂ္ဂတံလေးယောက်လက်ထံလေးယောက်စွာသောရှင်းရောက်သောအရိယသံဃာတော်မျက်နှင့်တကားယခုလည်းရှိထင်သောသံဃာတော်အရှင်မြတ်ပေါင်းတို့သည် သဗ္ဗပါဏိနံခသိမြစွာသတ္တဝါတို့၏အနုတ္တရံအတုမရှိမြတ်လာစွာသောဘုညခေတံကောင်းမွန်မျိုးတို့ဆိုင်ပြုကြချရာလေယာမြေကောင်းကြီးသဘွယ်လောကေလူပြေနယလောကရအတွင်၌ သမုပ္ပန္နောကောင်းစွာမသွေပွင့်ထောပေါ်ပေါက်တော်မူလာပါ၏။ဣတိနသစ္စာဝစေနဣသောနုတံဖောထုတ်ပြန်၍ဟောမှာစွာပြောဆိုရသောပနာမသစ္စာစကားကြောင့်သာတောတရားချစ်ခင် စိတ်ကောင်းဝင်ကြကုန်သောသင်သူတော်စင်တရားနာပရိသတ်ပေါင်းတို့သည်ဒုက္ခိတာအန္တရေပျောက်ပြဲစီဝါတလျက်
เสยสะสวนวะบัตตะชันตาจินสีจะกุฑีหอนตุผิดจะบาสีกุฑะติณีโตคาสะโกยสีจินเสยสีจินโพสัยนะบารุยสีจินอุสวะตอสีจินอะบังโตมาเลกินเวจะกุฑีหอนตุผิดจะบาสีกุฑะติ เนวยาสะอะดานุวาดะภิปะระนุวาดะภิตันดะภิทุกขะติภิอะสาสิกุงโตมะกองโตภิอะปังวะตุมาเลกินเวจะกุฑีหอนตุผิดจะบาสิกุงตะติณีโตกะสะมะญุมะเมนตะโกสิญ โซยมะนองเจ้าญาปุสวยโกจุยเจนโดมะเลกินเวจะกุฑีหอนตุผิดจะบาสีกุงตะดีหอนตุยะกุสวะตอติสสะสะกะเนปุโลอะตอมิตตาเดอะสิงวาโตจองอะเฉิงมะจาโกสีโกงะผิดโตมุนัยยะบาสีกุงตะดี ချမ်းသာသလိုတတ်သာသလိုထိုင်ပြီးတော့လာကြပါဟုတ်လားပါတရားလင်းပါတယ်ရင်ထက်ကြားတတ်ကြပါစေတဲ့ဒီကနေ့ကေတိလက္ခဏထကရမလာတဲ့အထကရရဲ့အဖွင့်စကားလေးကိုအကြောင်းပြုပြီးတော့ဟောပေးပါမယ်နော် ဗန္ဒေအာနန္ဒဒုံမေအေဝံပရိဒေဝမာနာကထာအင်းကြီးအတ္တသစ္စထာတိဗန္ဒေအာနန္ဒဒုံမေအေဝံပရိဒေဝမာနာကထာအင်းကြီးအတ္တသစ္စထာတိဗန္ဒေအာနန္ဒအရှင်ဘုရားအာနန္ဒဒုံမေအရှင်ဘုရားတို့သည် เอวิโตปริเทวมานาโงจ้วยลุณีจะเมโซยิงกถาเบตุลยิงวะเบลุลุปี้ดออิญญังตะจะตะจะดอลุณะญะมาตัตตวะฤโกอัตตะติตถะสิทธัตตายะยะสีไนบะอะลินพะยาอีเดโตอิญญะตะระเทวดาอะมโยอะมีอาภิเทนชะมะสิโตนัตตะติ ဝတ္တဝါပြောဆိုရင်အာယတမန္တအာနန္ဒံအရှင်အာနန္ဒမထေမြတ်ကိုသံဝေစေတိတတိတံဝေကယအောင်ကောင်းစွာမသွေးလျှောက်တာပါလေတော့တည်းဒီမရင်းတိုင်းဇေတောကြောင့်တိုင်းရင်ကန္တာကုတိတိုက်တော်အတွင်မှာ တဲ့အရှင်အာနန္ဒမထေမြတ်ကိုနတ်သားတမားကရှောက်ထားတယ်နတ်သားတပားကအမျိုးမီအပြင်ထင်ရှားမရှိဘူးဆိုပေမဲ့အနိစ္စဆုံးဖြစ်နိုင်တာကတော့ပရိသတ်ရဲ့ကြောင်းသောနတ်နဲ့သာသနာသောနတ်ပေါ့ဟုတ်လားနတ်သားကတန်ဝေစီတိထိတ်တန့်စီတယ်ဘာဖြစ်စီ စိတ်ထဲမှာထိတ်လန့်ပြီးတော့ကြောက်ရွံ့သွားအောင်ဓမ္မမွေအပတ်တမဲ့ဖြစ်နေတာကိုသတိပေးလိုက်တဲ့အတန်မျိုးနဲ့အိုးအရှင်ဘုရားအာနန္ဒာအရှင်ဘုရားတို့လိုပုဂ္ဂိုလ်တွေကတော့မှအငိုမတိနိုင်အောင်ဖြစ်နေကြမယ်ဆိုရင်နဲ့ဟောဒီလောကကြီးထဲမှာရှိနေတဲ့လူနဲ့ပြန်မှတတ္တဝါအလုံးတို့ရဲ့မျက်လုံးအစုံကကြာနေတဲ့မျက်ရည်တွေဘယ်လိုလုပ်ပြီးတော့တိတ်အောင်တတ်နိုင်ပါမလဲဘုရား အရှင်ဘုရားတို့တော်မျက်ရည်မတိတ်ဖြစ်နေဒီလူတွေနဲ့ပြန်မာတွေဘယ်လိုလုပ်ပြီးတော့အငိုတိတ်မလဲဒီစကားလေးနဲ့ရှောက်ထားတာဘာကြောင့်အငိုတိတ်အောင်ရှောက်ထားရတာလဲဆိုရင်ပရိသတ်အရှင်အာနန္ဒာဘာဖြစ်နေလဲငိုနေတယ်
အရှင်အနန္ဒငိုနေတဲ့ဘာကြောင့်ငိုရတာလဲဆိုတော့ငိုရတဲ့အကြောင်းရင်းကအနီးလေးမှာပါမဟာသက္ကရတရား48ခုနဲ့ကဆုံလာပြည့်နေမှာဗုဒ္ဓဘာဖြစ်ခဲ့လဲရှင်ပါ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 ရှင်
ပြင်းနေပါစံပြီးတဲ့အခါရှင်မဂတ်တဘာကြီးဦးဆောင်တော်မူလို့အင်္ဂါတော်ရှင်မြတ်ဒီအဲ့ဒီမှာပထမခொနည်းရက်ကိုပန်းနေနန္ဒာရီစီမိတွင်ရုပ်ကလတ်တော်ကိုအနေနဲ့ရကြကလာပြီးတော့ပူဇော်ကြတယ်ဒုတိယခொနည်းရက်ကျတော့အဲ့ဒီရုပ်ကလတ်တော်ကိုအားလုံးတပည့်တရားဓမ္မတွေတပည့်ယဟန္တာမထေရကြီးတွေဦးဆောင်တဲ့အားလုံးတပည့်ယဟန်တွေလူတွေနတ်တွေအားလုံးပေါ်နေ တတိယခொနည်းရကျတော့ကြာလာတဲ့တတ်တော်တွေကိုအဲ့ဒီမှာမင်းကွန်းမှာဟုတ်လားဇရက်ပေါ်နေအဲ့ဒီမှာတတ်တော်တွေပူဇော်တဲ့အခါနာခွန်သုံးနေဆိုတော့21ရက်အတွင်းမှာပဲစာပနာပြီးသွားတယ်ဟုတ်လား21ရက်အတွင်းမှာစာပနာပြီးသွားတော့ အရှင်မဂတ်သမမထေရကြီးဦးဆောင်တော်မူကြတဲ့သံဃာတော်အရှင်မြတ်တွေအေးတို့ဘုရားရှင်တော်ပြိဋိဘံဆံသွားပြီဘုရားရှင်ပြိဋိဘံဆံသွားပြီမဲ့တို့ဒီသာသနာကြီးကိုကွယ်လို့မဖြစ်ဘူးတဲ့မသူတော်တရားတွေမထုံးကားပြီးမှငါတို့ရဲ့သူတော်ကောင်းတရားတွေကိုစုပေါင်းလို့သံဃာနာတင်မယ်အဲ့တော့အနှစ်ချုပ်ပြောရရင်ကိုဒေတာလေးကိုပြန်ကြွားကြပြီ ကုသိနာယုံကလည်းအတီးအတီးပြန်ကြွားကြတယ်။ရှင်မဂတ်သမမထေရကြီးဦးဆောင်တော်မူကြတဲ့တပည့်သံဃာတွေကရာဇဂိုဘက်ကိုပြန်ကြွားတော်မူပြီးအရှင်အာနန္ဒမထေရဦးဆောင်တော်မူတဲ့တပည့်သံဃာတော်မထေရမြတ်တွေကသာဝတိဘက်ကိုပြန်ကြွားကြပြီ။တခြားတခြားသောမထေရမြတ်တွေကလည်းမိမိတို့ရဲ့တပည့်တွေကိုဦးဆောင်လို့ကုသိနာကိုပြန်ကြွားကြပြီတဲ့။အဲ့ဒီမှာဘုရားပရိနိဗ္ဗာန်စံနဲ့ ကုသိနာယုံကိုရောက်လာကြမယ်ဖရာပရိနိဗ္ဗာန်စံလို့သတင်းကြားလို့တောကအပူနဲ့ရောက်လာမယ်ပုံကိုယ်တွေကိုတောကဖြေပေးဖို့ရန်အတွက်အရှင်ပုံနာမထေတပါးပဲကြံခဲ့တယ်ဘယ်သူကြံလဲရှင်ပုံနာမထေပါဗျာအရှင်မဂတ်သမမထေမြတ်လည်းရာဇဂိုဘက်ကိုပြန်ကြွားတော်မူပြီး အရှင်အာနန္ဒမထေရလည်းသာဝတိဘက်ကိုကြွားတော်မူပြီးတဲ့တခြားတခြားသောမထေရကြီးတွေလည်းမိမိတို့သရဉ်သုံးတော်မူခဲ့တဲ့နေရာတွေကိုပြန်ပြီးတော့ကြွားတော်မူပြီးဘာဖြစ်လို့ကြွားရတာလဲဆိုရင်ဦးဇင်းတော်အိန္ဒိယနိုင်ငံကြီးဟာဒီကနေ့အထိပဲဗျာအလွန်ကျယ်ဝန်းတဲ့နိုင်ငံကြီးဖရာလက်တတော်ကလည်းဒီအတိုင်းဒီတတော်ကျယ်ဝန်းမယ်ဟုတ်လားအလွန်ကျယ်ဝန်းတဲ့ဒီနိုင်ငံကြီးမှာဒီမစ္စည်းမဒေသကြီး
ဖျားကကုသိနာယုံမှာပြိမ္မာနိဗ္ဗာန်စံနေဖျားသားတော်တန်ဃာတော်အရှင်မြတ်ဒီလေရောက်တလောက်မိတလောက်တွေအကုန်ကြွကြတာပဲမိတဲ့ပုဂ္ဂိုလ်လည်းမိမမိတဲ့ပုဂ္ဂိုလ်လည်းမမိပေါ့အဲ့ဒီမှာပြိတ္တဒေတာတိုင်းမှာဖျားကိုကြည်ညိုနေကြတဲ့ဗုဒ္ဓဘာသာတွေဖျားရဲ့အဆုံးမခံယူနေကြတဲ့တပည့်သာဝကတွေမရှိဘူးလားတချို့ကလည်းပဲအေးတို့ဘုရားပြိနိဗ္ဗာန်စံတော်မူပြီဆိုတဲ့တရင်စကားကိုကြားတာတကယ်လက်ခံကြတယ်တချို့တချို့တွေကလည်းဟာဒါကောလာဟလနေမှာပါတို့ဘုရားကနာမည်ကြီးတော့တို့ဘုရားကိုရှောက်ပြောတာဖြစ်မှာပါဆိုပြီးတော့မယုံမဲနဲ့စောင့်နေတဲ့ပုဂ္ဂိုလ်တွေလည်းအများကြီးကဲပရိသတ်ကြီးဒီအဖြစ်မျိုးတွေဟိုခေတ်ကတည်းကမရှိဘူးလားရှိပါတယ်ဗျာဒါကြောင့်ပရိသတ်ကြီးမယုံတဝက်ယုံတဝက်နဲ့တန်တရားစိတ်နဲ့နေရတာမပင်မဘူးလားပင်ပါတယ်ဗျာအဲ့ဒီလူတွေကနှလုံးသားမှာပူနေမလားအေးနေမလားအင်းနေမယ်တဲ့အောင်မလေးဟောဒီတရင်စကားကြီးကတော့အပါကြီးဖြစ်ပါစေဒီတရင်စကားမျိုးကိုနောင်လဲမကြပါရစေနဲ့လို့ဆုတောင်းတဲ့ပုဂ္ဂိုလ်တွေလည်းပါမှာဒီတိုင်းပဲဒီအဖြစ်လေးကိုပြန်စဉ်းစားလိုက်တော့ဒီတရားပထမမဟုတ်သေးဘူးဒီအဖြစ်လေးတွေကိုပြန်စဉ်းစားရင်ဩမင်းညာအရာတဲ့လဲ12နာရီခွဲဒီအိတ်လို့မရဩဥပုံညာလေးအတွက်
မိသားစုကိုတော့ကဖြေဖို့ငါတရားလေးခေါ်ရမှာဘာခေါ်ရင်ကောင်းမလဲအဖြစ်လေးတွေကိုစဉ်းစားလိုက်တော့ဩဒီအတိုင်းတူလိုက်တာဟုတ်လားပြိတ္တာကြီးအမှတ်တမှတ်ကြားလိုက်တဲ့အချိန်မှာလူတိုင်းယုံရလားယုံပါဘူးခင်ဗျာအခုပြောတယ်မဟုတ်ပါစေနဲ့ရောမဆူတောင်းဘူးလားမဟုတ်ပါဘူးခင်ဗျာဆူတောင်းနေသို့တော့ဘာဖြစ်သွားလဲဟုတ်သွားတယ်ဒီတိုင်းမဲ့ဦးစင်းကတယ်လီဖုန်းဆိုရင်လည်းမပြောတော့လောက်ပဲ ဘဝစီကောလောက်ပဲပြောတယ်အင်တာနက်ဆိုတာလည်းဖိနာနေမှန်းအောင်မသိဘူးကြောက်မှလည်းမချိတ်တော့ဘူးစိတ်ညစ်လို့အဲ့တော့ပြောချင်တာကတည့်ရဲ့ဥပုံညာလေးဖြစ်ပြီးနောက်တည့်ရဲ့အမေရိကန်မှနေတဲ့ဒေါက်တာဒေါက်တင်မာထွန်းဘုံမုံတို့ရဲ့ရဟန်းမှာကြောက်မှပါပဲသူကလှန့်ဆက်တယ်သူတို့ကတော့အမေရိကန်မှနေတော့ဒီစင်ကာပူကနေပို့တဲ့တရားချက်ချင်းရတာဟုတ်သူဥပုံညာကိုယ်တိုင်လည်းပဲဆီယမ်မနဲ့အလွန်ရင်းန
nang wei ga ri ya pi do phomo ye de di lo ja de metta po wa ha chou daw ma ja de so a ri nau ja ma di ya chang dai ma shi de pi da su ri o lan mi yin ne nei dai nei dai telephone le ne a pi ya da a lo so so a byo de lo ko ja ja yin no ma hou ba si ne do do nga su daw ma pi bu so da ti pi da ba ba pi lo le so america ne sia ma dai yai na de tadin ne sat da o a lo ke hou do hou do bi hou yin le be သူဘုံကံလေးရှိပါစေကမ္မကုံမသေးနဲ့အောင်ဆိုပြီးတော့ဆုတောင်းမိတယ်သို့တော့မပြည့်ခဲ့ပါဘူးဟုတ်လားဒီတိုင်းပဲတဲ့ရှင်တော်မြတ်ဘုရားတို့လက်ထက်တော်ကာလတော်ကလည်းပဲဘုရားရှင်ကိုယ်တော်မြတ်ပရိနိဗ္ဗာန်စံမိဆိုတာကိုကြားတဲ့ပုဂ္ဂိုလ်တွေထဲမှာယဟန်တွေလူတွေအကုန်လုံးထဲမှာယုံတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်မယုံတဲ့ပုဂ္ဂိုလ်တွေလည်းပါတယ်အလုံးဝေးလံတဲ့နေရာမှာတန်တရားစိတ
တော့ကတန်ကြကိုမခံရနိုင်တဲ့ဘုဒ္ဓဇင်သောတာပန်တက္ကရာကံပုဂ္ဂိုလ်တွေငိုရပြီအရှင်အာနန္ဒမထေရလည်းအာရပါရနဲ့ငိုဆက်ခဲ့ရပြီသို့တော့ငိုရင်းငိုရင်းနဲ့ပဲအရှင်အာနန္ဒမထေရအငိုးမြတ်လုံးအောင်မှာပဲဘုရားပရိနိဗ္ဗာန်စံသွားတယ်အငိုးမြတ်ရဲ့ဈာမှာပဲမိဘုံပေါ်မှာတင်လိုက်ရတယ်အကုန်လုံးနောက်ဆုံးတော့ပရိသတ်ဘာပဲရလိုက်တယ်တတ်တော်လေးပဲရလိုက်တယ်ဖြစ်လေးတွေအကုန်မတူ
စိတ်ထဲစဉ်းစားလိုက်တယ်။အိုးဘုရားလက်ထက်ကလူတွေတောင်အရှင်အာနန္ဒာလိုမထေမြတ်တို့တောင်မှတောကဒဏ်ချက်မခံရနိုင်လို့မျက်ရည်မတိတ်နိုင်ဖြစ်နေရင်ဆရာတော်ပုံညာရဲ့မေတော်ကြီးမိသားစုတွေတပည့်တကာဓမ္မတွေရဲ့ရင်ထဲမှာဒီတောကဒဏ်ချက်ဘလောက်များပူလောင်လိုက်မလဲလို့ကိုချင်းစာပြီးတော့နောက်ပိုင်းညာရင်ဘာလို့ရည်ညွန်းလဲဆိုတာသိပါလိမ့်မယ်။ဟုတ်လား။အဲဒီတော့ရှင်တော်မြတ်ဘုရားရဲ့ဓာတ်တော်မူရာတို့ဝေခွဲလို့ပြီးတဲ့အချိန်အတိအသေးသောမထေရကြီးတွေမိမိတို့ရဲ့ဒေသကိုပြန်ကြွတော်မူတဲ့အခါတဲ့အရှင်အာနန္ဒမထေရကဘယ်ကိုကြွလာလဲ။တာဝတိပြည်ကိုကြွလိုက်တာခြေချင်းခရီးပြိတ္တရဲ့ဒီခေတ်လိုလင်းခရီးမဟုတ်ဘူး။ခြေချင်းခရီးနဲ့ကြွလာတဲ့တော့လမ်းခရီးမှာရှောက်ကြတယ်ဗော။ဩဝရှင်ဘုရားအာနန္ဒာအရင်ဆုံးကအရှင်ဘုရားတော်ညီတော်နောင်တော်တွေကြွလာကြရင်ဖြင့်ဘုရားရှင်ကိုယ်တော်မြတ်ကရှေ့တော်မောက်ကနေကြွရှေ့တော်ကကြွလာတယ်။ရှင်တော်ဘုရားရဲ့နောက်တော်ဘာမှာအရှင်ဘုရားကကြွလာတော်မူတယ်။အခုအရှင်ဘုရားကရှေ့ဆုံးကခေါင်းဆောင်လို့ကြွလာတော်မူနေပြီ။ဒါဆိုရင်တပည့်တော်တို့ကြာရတဲ့သတင်းစကားဒီအပန်ဖြစ်နေပြီလားဖေဟာ။ဟောတန်တရားစိတ်ပေါ်မှာတန်တရားတွေဝင်တော့ရှောက်ကြပြီ။ငိုကြပြီပေါ့။လူလိမ့်ငိုတဲ့ပုဂ္ဂိုလ်ကငိုရင်ဘတ်စီတီးပြီးတော့တပြင်းပြင်းရိုက်ပြီးတော့ငိုတဲ့ပုဂ္ဂိုလ်ကငိုကြားရတဲ့သတင်းစကားအတိုင်းအရှင်ဘုရားတို့ပြောတဲ့အပန်တရားကိုကြားလိုပါပြီ။ရှင်တော်မြတ်ဘုရားပရိနိဗ္ဗာန်စံမိဆိုတဲ့သတင်းစကားသည်တကယ်ပဲဟုတ်နေပြီလားဘုရားတဲ့ငိုလိုက်ကြတာအရှင်အာနန္ဒာကိုသင်္ကန်းဆွဲတဲ့ပုဂ္ဂိုလ်ကဆွဲလက်မောင်းဖတ်တဲ့ပုဂ္ဂိုလ်ကဖတ်ခြေတော်ကိုဖတ်တဲ့ပုဂ္ဂိုလ်ကဖတ်နေငိုကြတာတလန်းလို့အငိုတိတ်ဖို့အရှင်အာနန္ဒာဟောခဲ့ရတာဘယ်သူဟောခဲ့ရတာလဲတရားဓမ္မအပေါင်းသူတော်ရဲ့နှလုံးသားထဲမှာလောင်ကျွမ်းနေတဲ့သောကမိတောက်မိလျံတွေကိုအနိစ္စဒုက္ခအနတ္တတရားတွေပြပြီးတော့အရှင်အာနန္ဒာမထေရသောကကိုပြေအောင်ဖြေပေးခဲ့ရပါတယ်တလန်းလို့အလုံးရဲ့အငိုမျက်ရည်တွေတိတ်ဖို့ဟောရင်ရ
ตะบี้ดอลอกบี้ดอลอกบี้ทุกข์ตัญญะติติละอนิสสัมมคันเนี่ยอนิสสายะตบอสุราดีใจแม้งาโลเลตะนี่ตั้วยามมาบ่ขอไล่แต่เตียรี่ดาซုံซုံตั้วเลยตะพี่ตะพี่เนี่ยสีดวงชวยจองเนาะยောက်สีดวงชวยจองบ่ยောက်บี้สุเลอะคันจ้ะเนาะพะย่ะเจนตะเรนโตเนี่ยกานะกุฏิไต่เลโกตะกาลีแลจิยินโนงาพะย่ะนามาเปดูนี่แก่ดาเชนอานันดา အဲ့ဒါပဲပြိတ္တိမပြည့်သေးတဲ့တလုံးသားတွေမှာမခံနိုင်တာအဲ့ဒါပဲဘုဒ္ဓဇင်အရှင်အာနန္ဒဆိုရင်သောတာပန်သောသောတုံးကတလန်းလုံးမှာငိုနေတဲ့အငိုမြည့်ရေကိုတိအောင်အနိစ္စတရားတွေနဲ့ဟောခဲ့တော်လဲခန္ဓာကိုယ်ဒီတိုက်တော်တကားလေးကိုဖွင့်ပြီးတဲ့အချိန်နဲ့ရှင်တော်မြတ်ဘုရားသရဉ်သုံးတော်မူခဲ့တဲ့တလွန်ညောင်းဆောင်လေးတွေကိုကြည့်တော်မူလိုက်တဲ့အာနန္ဒာ ဤနှောင်းကအပြင်းအကျွလာရင်ဘယ်သူရှိလဲဘုရားရှိတယ်အခုပါရှိတယ်ရှိတော့ဒီတော့အဲ့ဒီအခြေကြတော့ပရိသတ်ကြီးအာနန္ဒာလည်းမခံနိုင်တော့ဘူးအကုန်လုံးကိုအငိုတိတ်အောင်ဟောခဲ့ရပေမဲ့တကယ်တမ်းမိမိနဲ့ဘဝမှာအတူနေခဲ့အတူစားခဲ့အတူထိုင်ခဲ့တဲ့နေရာတွေရောက်ပြီဆိုတော့အရှင်အာနန္ဒာ ရှင်တော်မြတ်ဘုရားသရဉ်သုံးတော်မူတဲ့ပလင်တော်ကြီးကိုမျက်လုံးချင်းနဲ့စူးစူးဆိုင်ဆိုင်ကြည့်နှလုံးသားကကတက်လာတဲ့သောကတံကြကြောင့်မျက်လုံးအင်းကကျလာတဲ့မျက်ရည်တွေတသွင်သွင်စီးလို့ကျလာလိုက်တာနှုတ်ကလည်းပြောပြီးအိုးဘုန်းတော်ကျော်ပါသခင်ရှင်တော်မြတ်ဖုရားဟောဒီနေရာလေးမှာအရှင်ဘုရားကအဘောကသရဉ်သုံးလို့တပည့်တော်ကအောက်ကကြုံကြုံလေးထိုင်ပြီးတော့ဩဝါဒတရားတွေနာခဲ့ပါတယ်ဖုရား ဟောဒီအရှင်ဘုရားရဲ့ဘေးမှာကတ်လို့ထားတဲ့၆နေ့တဲ့ပန်းအိုတွေဒီရှင်တော်မြတ်ဘုရားရဲ့ရွှေစိတ်တော်ကြည်လင်ဖို့ရန်အတွက်တပည့်တော်ကတ်ခဲ့တဲ့ပန်းတွေဖြစ်ပါတယ်ဖုရားဒီနေရာလေးကအရှင်ဘုရားထိုင်ခဲ့တဲ့နေရာလေးပါဖုရားဒီနေရာလေးကအရှင်ဘုရားနဲ့တပည့်တော်တရားစကားတွေဟောကြားနာကြခဲ့တဲ့နေရာလေးပါဖုရားတဲ့တလွန်ညောင်းဆောင်လေးဟိုဘက်ကိုရွှေ့လိုက်ဒီဘက်ကိုပြန်ထားလိုက်ညှ
ကျောင်းသားတွေကမူရီမှာနှုတ်ကလည်းတွတ်တွတ်နဲ့ပြောနေတယ်မျက်ရည်တွေလည်းကြာရင်နဲ့ငိုနေရှာတယ်ဖြစ်တတ်တော့ဖြစ်တတ်တယ်လားဖြစ်ပါပါတကယ်ကိုယ်နဲ့ထိတွေ့တဲ့နေရာရောက်ပြီဆိုတော့ဘယ်လိုမှမခံနိုင်တော့မခံနိုင်တော့မှအဲ့မှာအထက်ကရာထဲမှာဖွင့်တာအများကြီးပဲအဲ့ဒီတလုံးညောင်းဆောင်သားမှာပဲထိုင်ပြီးတော့ ဟောရီအချင်းရရှင်မယားရေချိုးတဲ့အချင်းဖြစ်ပါတယ်တပည့်တော်ယေမူယေချမ်းတဲ့ကတဲ့အချင်းမှာဟောရီအချင်းရရှင်မယားအောင်းဝါဒပေးတဲ့အချင်းဖြစ်ပါတယ်ဟောရီအချင်းရရှင်မယားမျက်နာတော်တည်တဲ့အချင်းဖြစ်ပါတယ်ဟောရီအချင်းရရှင်မယားဒီတိဟာတိဟာလို့ခေါ်တဲ့အချင်းသေးမင်းတို့ရဲ့အချင်းမျိုးနဲ့သလုံးညောင်းဆောင်ပေါ်မှာလဲလျောင်းလို့ကျင်းဆက်တဲ့အချင်းဖြစ်ပါတယ်ဗျာတဲ့တန်းစီပြီးတော့နှုတ်ကညွန်ရ
ရှင်တော်မြတ်ဘုရားပရိနိဗ္ဗာန်စံငယ်လို့တည်ဆောတဲ့တောင်ကျွမ်းပြီးတော့ထထတော်တော်ကြာနေခဲ့ပြီတို့တော်တဲ့မိမိတို့အတူနေခဲ့တဲ့နေရာလေးပြန်ရောက်လာတော့အရှင်အာနန္ဒနှလုံးသားမှာပြန်ပြီးတော့အသက်ပေါ်လာပြီဟုတ်လားအဲ့ဒါလေးကိုတိုင်ပြီးတော့ဘုံဘုံကတတိယရတာပါဩဘာပဲပြောပြောကိုတည်သွားတာမဟုတ်ဘူးကိုတည်လောက်ဖြစ်နေတာတော့ကိုနောက်ကတကားတမတွေဒီလောက်ပူလောင်နေကြရတာအခုကိုကြီးညိုလေးစားတဲ
ترين دون دواره دنيا لي جاوين لي توقع تان جاكا ببوهولا بوهما بي هولا تولو بريداي بورا دي ابيم هوبا مورا دي ابيم هوبا بوجين دلو بولاي موجين دلو موچالاي هولا تولو أشياناً نامتهم يا أمو مديده أشين لما جان زون نجي قرأي داما موين تادنا زون نجي قرأي تدي بي لأي تلو بابي أمو مديده آنانا قو بدوغا تدي بي آنان جان زون نجا هولا او أشين بيا آنان دا أشين بيا رو لو تياري نلونا ما كيني ري بو قروي غا دوما أنغو مدين نيلا آن توقع دانجا دي خانزالو نياري سوينه تجاري جادا لوري ندي بياماري نلون داريغا توقع ميتاو ميليان پلو بوغوغا نيئي بيبا ملي فيا
أري أتان لي جالاي ما شين أناندا تانوي زيدي ثينان دواري تانوي غا يا دواري أو خدا بي إيه زغاني بيوه إللي بوا هلا أو خدا بي غا تدي دي لبي ده بوني ناي دا غا روغا بوني ده ميراو دي غو نيم بيا مي بوكوري شنوبيا بيا بري دي بسالو ترين جارا غو دكي تي دواري بوكوري نلون داري غا အငုံးမတိတ်လောက်အောင်ခံစားနေရတဲ့တောကဒဏ်ရက်ကိုဖြည့်စေရမယ်ပုဂ္ဂိုလ်တွေဖြည့်ပေးရမယ်ပုဂ္ဂိုလ်တွေအဲ့ဒီကြမှာအရှင်အာနန္ဒတတိတံဝေကဝင်ပါတယ်ဟုတ်လားဒါကြောင့်အောက်မှာလည်းမေတော်ကြီးလည်းနာနေမယ်ထင်ပါတယ်နာနေမှာပါဟောဒီဆရာတော်ဥပုညာနန္ဒရဲ့မေတော်ကြီးနဲ့တကွာအားလုံးသောတရားဓမ္မပေါင်းသူတော်ကောင်းတွေအားလုံးသောတပည့်ယဟန်တော်တွေတပည့်တရားဓမ္မပေါင်းသူတော်ကောင်းတွေရဲ့နှ
တွေခံစားရလိမ့်မယ်ဟုတ်လားအခုလည်းပဲပရိသတ်ကြီးဘလောက်များသံဝေကညာယူဖို့ကောင်းတယ်ဒီဟာသွားတော့အကောင်ဟိုကပြန်လာတော့အယိုးပြလေးတော့မနေတည်လာရတယ်အံ့ဩဖို့မကောင်းဘူးလားထိတ်လန့်ဖို့မကောင်းဘူးလားအဲ့တော့ဒီလူတွေခံစားရမှာပဲအဲ့ဒီခံစားချက်တွေကအမြင်နဲ့ထိုင်ရမို့တော့နည်းနည်းသက်သာပြီးမယ်ဟောဒီကြောင်းတိုင်းရေကိုဝင်လာတိုင်းဝင်လာတိုင်းမှာအဆောင်နေမြရမယ်ဆရာတော်တရားဟောတဲ့နေရာဆရာတော်သတင်းသုံးတဲ့နေရာတွေကိုမြင်တိုင်းမြင်တိုင်းမှာတဲ့တောကတွေမဝင်နိုင်ဘူးလားအရှင်အာနန္ဒာမထေရမြတ်အငိုတွေမတိတ်နိုင်အောင်ရှင်တော်မြတ်ဖုရားကိုတဏ္ဍတာရနဲ့ပြောရင်းနဲ့ငိုရသလိုအာလုံသောတရားဓမ္မပေါင်းတော်ကောင်းတွေရဲ့နှလုံးသားတွေမှာလည်းပဲမခံရနိုင်တဲ့သောကတန်ချက်ကြောင့်ကြလာမဲ့မျက်ရည်တွေငိုကြပါလိမ့်မယ်။နော်။ကိုချင်းစားပါလေ။ဖုံဖုံမှလည်းမေတော်ကြီးရှိသေးတယ်။အော်လို့အမေချင်းကိုချင်းစားရတာ။ငါပဲပြောပြောငိုတာတွေကတော့ပြီးသွားပြီ။သို့တော့အရှင်အာနန္ဒာကိုကြောင်းဆောင်တတ်ကြီးသတိပေးသလိုပဲ။ငါလည်းအားလုံးကိုတော့အငိုလေးတိတ်ဖို့တော့သတိပေးမှပဲ။ဟုတ်လား။အတိတ်ဆိုတာအဝေးကြီးဟောရလားမှန်ပါဗျာဟောဒီစက္ကန့်ရဲ့နောက်မှာကြံခဲ့တဲ့စက္ကန့်တိုင်းဒီအတိတ်ပါပဲအတိတ်ကကြံခဲ့တဲ့စက္ကန့်တိုင်းဒီပရိသတ်ရေဘာမှပြန်လဲပြုပြင်လို့မရတော့ပါကောင်းတာတွေပြုခဲ့ပြီဆိုရင်လည်းပဲပီတိလေးနဲ့ခြေနဲ့ယုံပါပဲမကောင်းတာတွေပြုခဲ့ပြီဆိုရင်လည်းနောင်တလေးနဲ့ပူဆွေးယုံနဲ့ရှိပါတယ်ဘယ်တော့မှပြင်မရပါရပါမလားကြံသေးသလားပြီးသွားပြီလားပြီးသွားပြီအာလုံးပြီးသွားပြီဥပုံညာဆိုတဲ့ရုပ်ကလက်တော်တော့မကြံတော့ဘူးဆိုရင်ပရိသတ်ကြီးမိမိမျက်လုံးကကြတဲ့မျက်ရည်တွေဒီသူ့အတွက်ပင်ပန်းစေတာလားကိုယ့်အတွက်ပင်ပန်းစေတာအမတ်တမတ်ကြီးလိုက်မယ်ဆိုရင်အမတ်တမတ်ကြားလိုက်မယ်ဆိုရင်သူ့အတွက်ကိုယ်ကပူဆွေးလို့ငိုကြွေးနေတာတကယ်တမ်းကြတော့ပြိတ္တရေကိုယုံနဲ့ကိုနန်းကိုကိုတိုင်းနှိမ့်ဆက်နေတာပြန်ပြုတ်ပြင်လို့မှမရတော့ဘူးဥပမာပေါ့ဗျာဖုံဖုံနေနဲ့ဥပမာပေးကြည့်ဖုံဖုံမနစ်ကဒီအချိန်မှာ ICU အခန်းထဲမှာဟုတ်တယ်မလားအမေရိကရဲ့တကယ်ရေတကယ်ထင်ရှားတဲ့နယူးယောက်မြို့ရဲ့မောင်ဆိုင်တဲ့စီကန်းတွေကအင်ဒက်စကဲထဲမှာရောက်နေတဲ့ကိုတော်ဟောပြိတ္တရေမတည်သေးတဲ့အတွက်နောက်ကပို့လိုက်ကြတာဟုတ်လားမေတ္တာတွေဆရာတော်မျိုးစုံသံဃာတော်မျိုးစုံလူဒဂါရမတွေပို့တယ်ဒါအမှန်ပဲအဲ့ဒီအချိန်မှာမေတ္တာတရားနဲ့သစ္စာတရားဒီအကူရမယ်မေတ္တာတရားနဲ့သစ္စာတရားရဲ့စွမ်းအားဆရာတော်သံဃာတော်တပည့်ဒဂါရမတွေရဲ့ပို့တဲ့မေတ္တာတွေကိုယ်ကိုယ်တိုင်သစ္စာတွေဆိုပြီးတော့ပြုတဲ့ကုသိုလ်ကံတွေကကိုယ့်ရဲ့အကြောင်းကံလေးကိုပြန်ပြီးတော့ဆက်ပေးလိုက်တဲ့အခါမနစ်ကဒီအချိန်မှာတည်ဖို့ဖြစ်နေတဲ့ကိုတော်စီဒီကနေ့ဟောဒီအချိန်မှာပဲအစည်းအဝေးနဲ့ပြန်လုံတော်မူသွားတဲ့တငယ်ချင်းကိုတော်အတွက်တရားပြန်ဟောနေရတယ်။ဟောပရိသတ်ကြီးပြောလိုတာကမတည်သေးတဲ့ပုဂ္ဂိုလ်အတွက်ငိုနေမယ့်အစားမေတ္တာနဲ့သစ္စာတရားတွေများများပေးလိုက်ပြီးတော့တည်ပြီးသွားရင်တော့အကုန်လုံးကိုဖျောက်လိုက်ပါ။ဟုတ်လား။အဲ့ဒီတည်းမှာမဖျောက်ရမှတစ်ခုပဲရှိတယ်။ဘာရှိလဲဆိုရင်အခုကြည့်လိုက်အရှင်မကသဗ္ဗမထေရမြတ်လေတရားဓမ္မရည်ရဲ့နှလုံးသားကိုငြိမ့်ပေးဖို့ရစကြိုးကိုပြန်ကြွားသွားပြီးအရှင်အာနန္ဒမထေရမြတ်လေသာဝတိဘက်ကိုကြွားလာပြီးတခြားတခြားမထေရမြတ်တွေလည်းကိုတင်သားကိုပြန်ကြွားပြီးဘုရားရှင်ကိုရောမြတ်ပရိနိဗ္ဗာန်စံတဲ့ကုသိုလ်နာယောင်ကိုလာရောက်ပြီးတော့ပူဇော်မေးမြန်းကြမဲ့ပုဂ္ဂိုလ်တွေကို
နှလုံးသားကတောကတရားတွေပြည်နိုင်ဖို့ရန်အတွက်အရှင်ပုံနာမထေတပါးသာစောင့်လို့နေတယ်တောင်းဝမကြည့်ဘူးလားကြည့်ပါရဲ့ဗျာတောင်းဝကြည့်တယ်ဒကာဒကာမတွေတောကကိုဖြည့်ပေးရမှာဒီတန်ဃာတော်မြတ်တည်းရဲ့တောင်းဝမယ်ဟုတ်လားဒါကြောင့်ဘုံဘုံတို့ကတောင်းဝတစ်ခုကိုလည်းစဉ်းစားလိုက်တယ်နောက်ပြီးတော့မိသားစုရင်းနဲ့ကိုကျင်းစားတယ်မေတော်ကြီးကိုလည်းပဲကိုကျင်းစားလို့ဘုံတို့ဒီအစီအစဉ်ကိုဖြတ်ပြ
နာပေးတော့ကြောက်ပေးတော့တရားဝဲလည်းတပွဲစားနှစ်ပွဲစားဟောနေရတယ်အနာပေးဆိုတာတည်လားအခုလိုမျိုးကြတော့အမနာလို့ဖြစ်တော့မလားနာရေးကိုကြောက်ပေးဆိုတာတည်လားကြောက်ပေးဆိုတာတည်လားဩတချို့ဆရာတော်ကြီးတွေလည်းကိုငငယ်ရစာသင်ပေးခဲ့တဲ့ဆရာတော်ကြီးဆိုတော့တပည့်ကပဲတွားရမှာဆရာတွေကလာမှာမဟုတ်ဘူးမြန်မာနိုင်ငံရဲ့ထုံးစံကအဲ့လိုကိုအဲ့တော့တပည့်ပဲချင်းနေဆိုတာမသိမဲဟေးမောင်ကောင်းကြီးကမင်းကြံတဲ့ပွဲမဟုတ်ရင်ဒီကွာဒီပွဲလေးတော့ပြေးလိုက်ကွာငါလွတ်လိုက်တယ်ဆိုတော့လေပရိသတ်ကြီးကြောက်တော့အဲဒီလာတွေကတော့ဒါအာနာပိနဲ့ကြောက်ပိတရားလေးတွေဟုတ်လားနော်ဒါကြောင့်ပြောချင်တာကအားလုံးဒီဥပုံညာကိုမကြည့်ညိုဘူးလားမကြည့်ပါဘူးခင်ဗျာမလေးစားဘူးလားမလေးစားပါဘူးခင်ဗျာရှင်တော်မြတ်ဘုရားရဲ့အပေါ်မှာလည်းတပည့်ယဟန်နေလူတွေနတ်မြတ်မာတွေအကုန်လုံးနှမျောကြည့်ညိုကြတယ်သောတော်ပရိသတ်ရေဖះကိုကြည်ညိုတယ်ဆိုရင်ငိုနေုံနဲ့ပြီးပါမလားပြီးပါဘူးခင်ဗျာဥပုံညာကိုကြည်ညိုတယ်ဆိုရင်ငိုနေုံနဲ့ပြီးပါမလားပြီးပါဘူးခင်ဗျာအဲ့ဒီမှာပရိသတ်ရေဖះပရိနိဗ္ဗာန်စံဃာနီးမှာနောက်ဆုံးဗာလိမှာခဲ့တယ်ဟန္ဒဒါနိဘေကဝေအာမန္တယာမိဟောဝရဓမ္မသင်္ခါရအပ္ပမဒေနသဗ္ဗတိထာတဲ့မမာခင်ဘူးလားမမာခင်ပါဗျာဒီကနေ့အထိကျုပ်တို့နားထဲမှာမကြားနိုင်ဘူးလားမမာခင်ပါဗျာဘေကဝေပရိသတ်လေးပါချက်သားချက်သမီးတို့ဟန္တာငါဘုရားတိုက်တွန်းခဲ့မယ်တဲ့ဒါနိဣဒာနိယကုအခါ၌ဟောတုံမကသင်ချက်သားတို့အတွက်အာမန္တယာမိငါဘုရားနောက်ဆုံးစကားမိန်ကြားခဲ့မယ်မမာခင်ဘူးလားမမာခင်ပါဗျာကဲအဲ့ဒီနောက်ဆုံးစကားလေးကဘာလဲအပမဒိနာမမိမလျော့မပေါ်မတန်ထက်တန်တဲ့တတိတရားဖြင့်တမ္ပါတိထမင်းတို့သေတဲ့အထင်ပြေဆုံးအောင်နေကြပါမှန်ပါခဲ့ဘူးလားမှန်ပါပါခင်ဗျာဘုရားကတော့ရွှေညံတော်နဲ့သိနေတယ်ငါဘုရားဘယ်ချိန်ပြိနေပါစမ်းမယ်ဆိုတာသိနေတဲ့အတွက်အကုန်လုံးကို step by step တဆင်းပြီးတဆင်းလှုပ်သွားလိုက်တာနောက်ဆုံးပြိနေပါစံဃာနီစက္ကမိုင်းလေးအလိုအထိရွှေနှုတ်တော်ကမှန်ပါခဲ့ဘူးလားအနှစ်ချုပ်လိုက်တော့ပါတယ်လေအပမဒိနာတဲ့ဟောဒီမှာငါဘုရားရှင်ကိုရောင်မြတ်လို့တကုတော်အနန္ဒနဲ့ပြည်စုံတဲ့ပုဂ္ဂိုလ်ကြီးတော်မှယုတ်တရားနန္တရားကိုယာထားတဲ့အတွက်ကြောင့်ဦးတဲ့အချိန်မှာငါဦးခဲ့ရတယ်မင်းတို့မြင်ခဲ့ပြီနားတဲ့အချိန်မှာငါဘုရားနာခဲ့ရပြီနောက်ဆုံးအချိန်တော်မှသွေးဝမ်းတော်တွေနာခဲ့ရပြီအေးအခုငါဘုရားစက္ကန့်ပိုင်းအတွင်းမှာဖြင့်ပရိနိဗ္ဗာန်ဆံရတော့မယ်ဒါကြောင့်ငါဘုရားလိုပုံကိုယ်တော်မှာဒီနန်းရှောင်းကွင်းလို့မရဘူးဆိုရင်မင်းတို့အားလုံးသတိနဲ့နေသတိနဲ့ပြည့်စုံအောင်နေဝေရမမမေ့နဲ့နာရမမမေ့နဲ့သေရမမမေ့နဲ့လို့မမာခဲ့ဘူးလားမာခဲ့ပါခင်ဗျာမာခဲ့တယ်ဘုရားဖားတဲ့စကားလေးကိုဒုပရိသတ်ကသတိရရဲ့လားမာခဲ့ပါခင်ဗျာသိကြတယ်နော်သိပါပါခင်ဗျာဝေရမတော့မမေ့ပါဘူးဘုရားဒါပေမဲ့ခဏခဏတော့လှအောင်လို့ရပါလေဟုတ်လား။အိုရမှာတော့မမေ့ဘူးပရိသတ်ကြီး။အိုမှာတော့မကြောက်ဘူးလား။မှန်ပါဘူး။ပရိသတ်ကြီးငါအိုလာပြီလို့မှန်နဲ့ကြည့်ကြည့်ပြီးတော့တန်ဝေကရတာများလား။ငါမအိုအောင်ဘယ်လိုလုပ်ရမလဲလို့စဉ်းစားတာများလား။မလီဒါကျတော့ဗုဒ္ဓဘာသာနိုင်ငံနည်းနည်းဆင်းရဲလို့အဆင်မပြေလို့သူများနိုင်ငံဒီမှာတော့နေတဲ့အရေးကိုပြန်ပြီးတော့တင်းအောင်ဟုတ်လား။ပိန်တဲ့အသားကိုလီထိုးပြီးတော့ဖောင်းအမျိုးမျိုးလှအောင်လုပ်နေတာ။အဲ့တော့ပြောချင်တာကဖះရဲ့မှားတမ်းလွာကတော့လူတိုင်းလူတိုင်းကြားတယ်မကြားဘူးလားမှန်ပါဘူးဖះရဲ့မှားတမ်းလွာလူတိုင်းလူတိုင်းကြားပေမဲ့ဥပုံညာမှားခဲ့တဲ့စကားလေးတွေလူတိုင်းလူတိုင်းကြားလိုက်ရဲ့လားမှန်ပါဘူးဩပရိသတ်ကြီးကြားရမယ်ပရိနိဗ္ဗာန်ဆံသွားတဲ့ရှင်တော်မြတ်ဖះကတော့ရွှေညံတော်ကွန်မြူလို့မှားကြခဲ့တယ်ဥပုံညာမထေမြတ်ကလည်းဒုဒကရမပေါင်းသူတော်ကောင်းတွေကို
မမှားပေမဲ့ပါခဲ့တဲ့စကားလေးတွေမပြောပေမဲ့ပြောခဲ့တဲ့စကားလေးတွေမြင်တတ်ရင်မြင်လို့ရတယ်ကြားတတ်ရင်နားထောင်လို့ရမယ်မရဘူးလားအောင်စရာမကောင်းဘူးလားသို့တော်ပရိသတ်ရင်နားနဲ့တော့မှားပြန်ကံပြန်တော်မူကံဤဆက်ဆက်ကြားခဲ့တာဟုတ်ရဲ့လားဟုတ်ပါဘူးခင်ဗျာသို့တော်ကြည်ညိုလေးစားတဲ့ဖရားရဲ့စကားကိုနားထဲမှာကြားပြီးတော့အမြဲကျင့်သုံးတယ်လို့ကြည်ညိုလေးစားတဲ့ဥပုံညာရဲ့စကားလေးတွေကိုမျက်လုံးထဲမှာမြင်နေရမယ်နားထဲမှာကြားနေရမယ်တက်တည်ပြသွားလိုက်တာနမူနာပြသွားလိုက်တာတုံလို့เสียကြီးဟုတ်တယ်မလားဟောဖရားပရိနိဗ္ဗာန်မဆန်ခင်ကဟောခဲ့တဲ့တရားတွေထဲမှာပရိသတ်ကြီးအလုံးတို့တရားနာပရိသတ်တည်ပြီးသားဖြစ်နေလူတွေအားလုံးကြိုတင်မသိနိုင်တဲ့အရာဘယ်နှမျိုးရှိလဲ။နံပါတ်1ကဟောခမရတို့ခမရတို့ပြောနေကြတယ်ကျုပ်ကတဏှာကြီးဆိုအမြန်ပြေးနေရဟဟ။လိုက်ဆိုအသက်အနာချိန်အခါသွန့်ရာလာဂတိရေတွက်ပိုင်းချဤငါးပါးအများလူမသိအများလူမသိအသက်အနာအသက်အနာချိန်အခါချိန်အခါစွန့်ရာလာဂတိစွန့်ရာလာဂတိရေတွက်ပိုင်းချရေတွက်ပိုင်းချဤငါးပါးဤငါးပါးအများလူမသိအများလူမသိဘယ်အသက်မှာကိုတည်ရမယ်ဆိုတာသိနိုင်ရဲ့လားဘယ်ယောဂဘယ်အနာနဲ့တည်ရမယ်ဆိုတာသိနိုင်ရဲ့လားဘယ်ချိန်မှတည်ရမယ်ဆိုတာသိနိုင်ရဲ့လားဟောဒီတည်သွားပြီးရင်ပြိတ္တိုင်ရုပ်အလောင်းကြီးဘယ်နေရာမှာဘယ်သုတ်တံမှာစွန့်ရမယ်မိလောင်ခံရမယ်ဆိုတာသိရဲ့လားသိပြီးတော့ရောဘယ်ကိုသွားမယ်ဆိုတာသိရဲ့လားဟောမသိဘူးသို့တော့မသိဘူးဆိုတာဒီကိုကျုပ်တို့ကသိတယ်လို့ကြီးနေမနေဘူးလားအဲ့ဒါကိုဒုပြိတ္တကိုဥပုံညာကပြောသွားတာမပြောမကြားလဲရပြီမဲ့ဖြည့်နာတော်ရင်မကြားနိုင်ဘူးလားဟေးတဲ့ငါသည်50နှစ်ပြည့်ရွှေတို့သဘင်ကိုခန္ဓာနာနဲ့နင်းတို့နဲ့ကျင်းပါခဲ့တယ်ဒီလိုပုံစံလေးဖြစ်မှာသာဟုတ်လားဖြစ်ပါပါဘုရားအေးရွှေတို့ကျင်းပါခဲ့တဲ့ငါအခုကြတော့51နှစ်မှာပဲတည်သွားပြီနင်းတို့မပေါ့နေလို့ပြောခဲ့တာနဲ့မတူဘူးလားဖြစ်ပါပါဘုရားဟောပြိဿရဲ့ဘေးအနာတဲ့ရှင်းလိုက်တာသွားလိုက်တာသူစင်ကာပူစင်ကာပူကနေအိန္ဒိယအမေရိကန်မှာလည်းဘုံဘုံနဲ့ဟိုဘက်ဒီဘက်ဆုံနေကြတာပဲဟုတ်လား2009ကလည်းသူနဲ့ဆုံတာပဲမနစ်ကလည်းကျန်းမာရေးမကောင်းတဲ့သူနဲ့ဆုံနေတာပဲသို့တော်ပရိသတ်ရင်ဘယ်လိုအနာနဲ့ဘယ်လိုဖြစ်မယ်ဆိုတာမသိတဲ့အခါကျတော့ကိုယ်လှုပ်ရှားမှုနဲ့ကိုတော်တော်များများကကျုပ်တို့ကစပြီးတော့သူများအတွက်ရှားနေတာလားကိုယ်အတွက်ရှားနေတာဒီကြရဲ့လားသူများအတွက်ရှားတာများလားကိုယ်အတွက်ရှားတာများအားရသမီးတွေဆွေတွေမျိုးတွေမမွေးသေးတဲ့မိကလေးကအစကြိုတင်ပွင့်လေးနဲ့ရှားကြတယ်ဟောဒီဘုန်းကြီးတွေလည်းပြိဿရေသားသမီးတွေဇနီးမယားတွေတယောက်မှမရှိပေမဲ့ဒကာဒမတွေအတွက်ကြောင်းလေးဆောက်ခြင်းနဲ့ဆီအုံးလေးဆောက်ခြင်းနဲ့ဘာတွေလှုပ်ခြင်းနဲ့ရှားလိုက်တာရှားရင်ရှားရင်နဲ့ဘိုင်းကနေလဲပြီဆိုတော့ပြိဿရေဘာလုပ်လို့ရသေးလဲမရဘူးသို့တော်ပြိဿရေဘေလိုအသက်မှာတဲ့ဘေလိုအနာယောဂနဲ့တရားမှမသိပေမဲ့မိုက်မိုက်ကန်းကန်းနဲ့ရှာနေကြတယ်အဲ့ဒီလဲဆိုတာကဘယ်အချိန်မှတရားမယ်ဆိုတာလည်းမသိပြန်သိရလားသိပါဘူးခင်ဗျာအေးနောက်ဆုံးစဉ်းစားလိုက်အခုဥပုံညာဘယ်မှာပြန်တော်မူတာလဲသိပါဘူးခင်ဗျာကဲရုပ်အလောင်းကြီးတွေ့လိုက်လားသိပါဘူးခင်ဗျာအခုဘာတွေ့လိုက်လဲသိပါဘူးခင်ဗျာအယိုးပြာပဲပြိတ္တိုင်သူ့အယုတ်လောင်းကိုဘယ်လိုမိသိန်းညိုခဲ့ပြီးတော့ဘယ်လိုလှုပ်လိုက်မှန်းတော့မသိဘူးကိုမြင်လိုက်ရတာအယိုးပြာပဲဟုတ်လားအဲ့ဒီအယိုးပြာတော့တန်ဝေကယူတိုင်းကိုအရင်ရှို့ထားတဲ့လူရှိရင်သူ့အယိုးနဲ့ကိုအယိုးတော့ပေါင်းသွားအောင်ပဲအဲ့တော့ဘုံဘုံတို့ကဥပုံညာမပြောခဲ့ပေမဲ့ပြောခဲ့တဲ့စကားလေးညင်အောင်ကြားအောင်ဟေးငါတကားတော်မှဒီငါတပည့်ဒီငါတို့ဒီအရှင်တော်မြတ်ဘုရားဟောကြားတဲ့တရားတော်လေးကိုလက်ထဲမှာနှလုံးသားထဲမှာခြင်ထားပေမဲ့ငါတို့ဒီဘေးအသက်အရွယ်ကြမှာဘာလုပ်မယ်ဆိုပြီးတော့ပိုင်းခြားနေတာ၄နဲ့အချိန်ကုန်နေတဲ့တယ်ပိုင်းခြားမနေဘူးလားပိုင်းခြားမနေဘူးအမှန်တိုင်းပြောကြည့်ဟိုဒီနေ့တရားသွားအားထုတ်တော့မယ်နောက်နေ့ဒီပါဒီစောင့်မနေဘူးဆိုပြီးတော့စိတ်ထဲမှာမြ мян ဆုံးဖြစ်ဖြစ်တာများရဲ့လား
ဟုတ်ဘုံဘုံရဲ့ပြည့်ပြည့်ပေါ့ဒီဇင်မာကြီးတော့လာခြင်းသကြံဆုံးမှလာတော့မှာဟာတို့ကကြိုးပွားနေဟဲ့ဒီဇင်မာလည်းမဖွင့်ဘူးသကြံလည်းဖွင့်ခြင်းမှဖွင့်မှာအဲ့ဒါဆိုရင်တော့ဒုက္ခပဲတဲ့ဘယ်ကြောင့်သွားမှမသိဘူးတဲ့အောင်မဲလို့တရားတွေဟောနေရမြန်မာနိုင်ငံမှာရံကုန်မြို့မှာရိတ်တာတွေအများကြီးပဲမဟုတ်ဘူးနဲ့ဘုံဘုံကြောင့်စားတော့တာအရှင်ပြေတယ်ဟာတော်တော်အားရှိတော်တယ်အတရားတော
ံမှုသွားတာဟေအခုငါပြန်တော်မူသွားလို့ငါအယုတ်အလောင်းကြီးပြောက်မင်းတို့တွေအိုးပိုင်းမှာထည့်လာတဲ့ပြာလေးပဲဖူးရတော့တယ်မပေါ်ချနဲ့မပေါ်ချနဲ့လို့မှားသွားတာနဲ့မတူဘူးလားမှန်ပါဗျာဥပုံညာဏ္ဍရဲ့အပေါ်မှာတကယ်လေးစားတယ်တကယ်ကြီးညိုတယ်တကယ်တန်ဖိုးထားတယ်ဆိုရင်ကိုတော်တိုင်းနဲ့တခြားနိုင်ငံမှာပြန်လွန်တော်မူပြီးတော့အာလုံးသောတရားဓမ္မပေါင်းသူတော်ကောင်းတွေကိုလက်တွေ့မျက်တွေ့ပြသွားတဲ့တရားတွေကိုမမြင်လိုက်ရပါမယ်မျက်လုံးနဲ့မှမြင်အောင်အာယုံပြုလို့လိုက်နာစမ်းပါမကြားလိုက်ရပါမယ်ဒီစကားလေးကိုနားထဲမှာထည့်ပြီးတော့ကြားရအောင်လိုက်စမ်းပါတဲ့မြင်တဲ့ကြားတဲ့ရင်ပြိတိုက်တကယ်လေကြီးညိုရရောက်တယ်လို့ကိုယ့်အတွက်လည်းပြင်ဆင်ရရောက်ပါတယ်ထိတ်လန့်စရာမကောင်းဘူးလားကဲပြိတိုက်အကောင်းကြီးအကောင်းကြီးနဲ့သွားတာအခန်းသားလင်းကြီးနဲ့သွားတာဟုတ်လားဟောပြိတိုက်ဖြစ်လဲရတဲ့အဖြစ်တွေကကြားလဲရတာအခုသူဘယ်ကိုရောက်မယ်ဆိုတာကတော့ခံမှန်းရင်မရနိုင်ဘူးလားမရနိုင်ပါဘူးခင်ဗျာမရနိုင်ပါဘူးတဲ့တော့ကဲဘယ်ကိုရောက်မယ်လဲပြောဟမ်ဘယ်ကိုအော်ဓာတ်ပြေဟာနိဗ္ဗာန်ဟာနိဗ္ဗာန်မဆိုးဘူးခင်ဗျားတို့လည်းအတော်လေးတော့စွန့်အပ်တတ်နေပြီဟုတ်လားကဲဒါဆိုရင်ဥပ္ပုံညာကတော့နိဗ္ဗာန်ရောက်မယ်တချို့ကလည်းဓာတ်ပြေရောက်မယ်ကိုအောင်အခုနေတော့ထွက်သွားရင်ပဲရောက်မယ်နေပြီးတော့ဟောမဆိုးပါဘူးခင်ဗျာရောက်ရောက်မဆိုးပါဘူးဟုတ်လားအဲ့ပရိသတ်ကြီးပြောနေတာကသူကတက်တည်ပြသွားပြီနော်သူကတတိပေးခဲ့ပြီဒါကြောင့်ဥပုံညာကိုရည်ညွှန်းပြီးတော့မြင်တတ်ကြားတတ်ပါစေဆိုတာအဲ့ဒါပြောတာပရိသတ်ကြီးအသက်ဆိုတာလဲ50တန်းနဲ့အလွန်တူတောင်းနေတယ်အလွန်အောင်မြင်နေတဲ့အချိန်နှမျောလိုက်တာဒါတကယ်ရင်ထဲကစကားပါဘာမှလည်းမျောလင့်တာမဟုတ်အသာသနာမှာလူတကာတော်မတွေရဲ့နှလုံးသားကိုအေးစေတဲ့တရားကိုတကယ်ဟောပေးနေတာလဲကိုယ်တိုင်သိတယ်တကယ်အေးနေတဲ့ပရိသတ်တွေနောက်မှပါနေရလဲသိတော့ဩလို့တကယ်သာသနာမှာအကျိုးများတဲ့တပါးတော့လျှော်သွားပြီနှမျောပါတယ်သို့တော့ဘလောက်ပဲနှမျောမျောဝိနကပြောသလိုဘေးအသက်ဆိုတာပြောလို့ရရဲ့ဘေးအနာဘေးအချိန်အဲ့ဒီပြောမရဘူးဆိုတာဒီကအခုမှဟောနေတာလားဘုရားဟောခဲ့တာလားဘုရားဟောခဲ့ပါဘုရားဒါကြောင့်ရှင်တော်မြတ်ဘုရားဟောကြားခဲ့တဲ့မတိချင်းငါမျိုးကိုတော့ငါတို့ဆရာတော်ကလက်တွေ့ပြသွားပြီးအေးငါတို့အလုံးလေးပဲဘယ်အချိန်မှဘယ်လိုယောဂနဲ့ဘယ်နေရာမှာတည်ရမယ်ဆိုတာမသိနိုင်ဘူးတဲ့ဒါကြောင့်ပရိသတ်မတိခင်မှာဘာလုပ်ကြမယ်မတိခင်မှာဘာလုပ်ကြမယ်ကဲအကုန်လုံးအောက်မှာသီလရှင်ဟုတ်ဆုံးတယောက်တစ်စုံဝေမဲတဲ့မနှက်ဖန်ဂရုံတုံးလို့သီလရှင်ဟောကြားဆိုတပည့်တော်တို့ကဟောချင်ပါတယ်အရှင်ဘုရားတရားဝဲလူမစီမဆိုလို့မဟုတ်တာပါပြောဦးမယ်သူတော်ဟုတ်လားအဲ့ဒါပဲပရိသတ်ရေဘုမောကငိုနေတဲ့မျက်ရည်တွေတိတ်စေခြင်းနဲ့ငိုနေတဲ့မျက်နှာတွေပြုံးစေခြင်းနဲ့ဘာဖြစ်လို့လဲဆိုရင်အကုန်လုံးကဒီနန်းကိုတွားကြရမှာတွေးကြည့်လိုက်နောက်တစ်ခုလေးကွန်ပဲလုပ်ကြည့်ရှင်တော်မြတ်ဘုရားရဲ့နောက်ဆုံးပန်းတိုင်ဘယ်ရောက်သွားလဲကဲဥပုံညာရဲ့နောက်ဆုံးပန်းတိုင်ဒီဘုံဘုံတို့မမြင်နိုင်တော့လည်းပဲခံမှန်းရင်တော့မရဘူးလားမှန်ပါပါဘုရားပရိသတ်ရဲ့သူ့အစဉ်ကိုသူသိလိမ့်မယ်နိဗ္ဗာန်ဆိုတာတော့ကျွတ်တို့ကမပြောရေးပေမဲ့ပရိသတ်ရဲ့အနိုင်ဆိုတာကိုရောက်နိုင်မလားအမြင့်ဆိုတာရောက်နိုင်မလားမှန်ပါပါအမြင့်ဆိုတာရောက်နိုင်မယ်ပြောလို့တာကမတိချင်းတရား၅ပါးနဲ့နေရပါလျက်ခင်နဲ့တိတိကြီးပုံစံနဲ့မိနေမယ်ဆိုရင်ပရိသတ်ကြီးကိုသွားရင်ဘယ်သွားရမယ်မှမတိလိုက်ဖြစ်နေမယ်ဟုတ်လားဒါကြောင့်ဥပုံညာကတော့တက်သေးပြလို့ဆုံးမသွားပြီအဲ့ဒီဆုံးမချက်လေးကိုပဲလိုင်းနာရင်းနဲ့အငိုးတွေတိတ်လိုက်ပါတော့မိမိလုံရမယ့်တောင်းကိုမိမိလုံဖို့စဉ်းစားပါရှင်တော်မြတ်ဘုရားလည်း45ဝါကာလပတ်လုံးဘုရားရှင်တပါးအနေနဲ့သာသနာပြုသွားလိုက်တာ
လူတွေနဲ့တည်းရဲ့နှလုံးသားတွေကဒေါသအပူတွေကိုကင်းစေခဲ့တဲ့ဒေါသညောင်းတွေကိုနှုတ်ပေးခဲ့တယ်။နှလုံးသားမှာကင်းနေတဲ့ကိလေသာတွေကင်းပြီးတော့ယဟန္တာဖြစ်သွားတဲ့ထေရီထေတာတွေလည်းမြောင်များစွာသောတာပန်သကရာဂံအနာဂံဖြစ်သွားတဲ့ပုဂ္ဂိုလ်တွေလည်းမြောင်များစွာတဲ့လောကထဲမှာအာဇာနီယရဏတပါးထွန်ကားလိုက်တာလောကငြိမ်းချမ်းသွားပါတယ်ဟောဥပုံညဆိုတဲ့မထေရမြတ်ဘာသာသနာမှာထွန်ကားလိုက်တာကျန်တာမကြည့်နဲ့သာသနာတော်မှာဘယ်သူမှယူသွားလို့မရဘူးဒီအဆောက်အဦတွေနောင်သာသနာအစင်ဆက်တန်ဖိုးရှိရှိသာသနာပြုလို့ရမသွားဘူးလားပရိသတ်ရေကုမ္ပဏီထောင်ပြီးတော့စီးပွားရှာပြီးတော့ဆောင်းသွားတာမဟုတ်ဘူးကိုဟောတဲ့တရားနဲ့ရလာတဲ့ဓမ္မပူဇာနဲ့ကျုပ်တို့ဆောက်ကြရတာအဲ့တော့ပရိသတ်ရေသာသနာတော်မြတ်ကြီးအတွက်သာသနိကဆိုတဲ့ရုပ်ဝတ္ထုတရားတွေမြောင်များစွာထားခဲ့တယ်။သာသနာတော်ကိုကြီးညိုလေးစားတဲ့ယဟန်တပည့်တွေလူတပည့်တွေမြောင်များစွာရဲ့နှလုံးသားမှာကိလေသာငြိမ်းချောင်တရားတွေကိုဟောကြားပြသွားခဲ့တယ်။ဘုရားရှင်တဆူလို့တလောကလုံးကိုအော်အော်တောင်းတင်းဖြစ်အောင်မပြုတ်နိုင်ကြပေမဲ့လောကတခွင်းရဲ့တစိတ်တည်းသာလေးတော့ရှင်းလင်းအောင်လုပ်သွားနိုင်ခဲ့တယ်။အဲ့ဒါပဲဒီတော့ကျွန်တော်ကလောကကောင်းကျိုးပြုတ်သွားတဲ့မထေရဲ့တပည့်တွေပိသစွာလောကကောင်းကျိုးတွေငါရောဘာလုပ်ပြီးပြီလဲလို့စဉ်းစားဖို့မကောင်းဘူးလားမှန်ပါဗျာဒီငိုနေကြမယ့်အစားအရှင်ဘုံညာအနန္ဒမထေမြတ်တို့ဘုရားရှင်ကိုရောမြတ်တို့မိန်ကြားခဲ့သလိုအပမဒေနာသမ္မာဒိဋ္ဌမိမိရော့ရော့ကြီးနဲ့မနေပါနဲ့ပေါ့ပေါ့ဆဆကြီးနဲ့မနေကြပါနဲ့အချိန်မရွေးတည်မယ်ဘေးကအပြေးကိုစီလာနေတယ်ဟုတ်လားဘုရားရှင်ကိုကြည်ညိုတော့ဘုရားစကားကိုနားထောင်ရမယ်။ဘုရားရဲ့တပည့်တော်ဝါကကိုကြည်ညိုတော့ဘုရားစကားရောဆရာစကားရောနှမျိုးလုံးကိုနားထောင်ရမယ်။ဒါကြောင့်မမြင်ခဲ့ပေမဲ့မြင်တဲ့ပုံစံမကြားရပေမဲ့ကြားရတဲ့ပုံစံနဲ့ဩငါတို့ဆရာတော်ကတော့ကိုယ်တိုင်ပြောင်းပုံစံပြပြီးတော့ဒီဘဝကထွက်သွားပြီ။ဘယ်ယောဂဘယ်အချိန်ဘယ်နေရာမှာသိရမယ်ဆိုတာမသိဘူးဆိုတာကိုငါတို့ကလက်တွေ့ပြသွားခဲ့ပြီတဲ့။သို့သောပရိသတ်ရဲ့သူ့လုံဆောင်ချက်တွေကတော့ဘယ်နေရာရောက်မယ်ဆိုတာခံမှန်းနိုင်ပြီ။အေးကိုကြရင်လည်းဘယ်နေရာသွားမယ်ဆိုတာပရိသတ်ရင်စဉ်းစားလိုက်တော့ဘယ်နေရာသွားကြံတယ်။ဟာနေပါ။နည်းနည်းလေးမမြင့်ဘူးလား။မလျှော်ဘူးရောင်စီပဲဟုတ်လား။နိဗ္ဗာန်ကတော့တရားမှမလျှော့ခမည်းတော်နဲ့ကြုံတွေ့တော့အယူဝါဒမတူကျုပ်တို့ကတော့လဲဘူးမှာတော်တရားစကံလေးဖွင့်လာတော့နိဗ္ဗာန်နဲ့လုံးဝမသွားခြင်းနိဗ္ဗာန်လဲဘူးမျိုးကိုကားမဆောင်မင်းနဲ့တတ်တောင်းတတ်တာသွားခြင်းပါလေဟုတ်လားအဲ့တော့ပရိသတ်ကြီးအဲ့ဒါပဲပြောနေတာကကိုသွားတဲ့လမ်းလေးကိုကိုယ်တိုင်မှန်းနိုင်ဖို့မလိုဘူးလားသာယတာဘိကဝေပစ္စာဝေပတိမပမရတ္ထဘေကဝေပစ္စဝိပရိသရိနောမအဟုဝဋ္ဌဘေကဝေပရိသတ်လေးပါး चित्त ာ चित्त မိတို့ဒုံမေသင် चित्त ာ चित्त မိတို့သည်မပမရတ္ထတန်ယောဇင်ငွေပျော်ရွှင်မွေ့၍မိငါယောဂသင်တို့မနေကြပါကုန်လေဘုရားမိငယ်မိနေတဲ့ဒါကြောင့်ဘုရားကမမိနဲ့လို့မာခဲ့တာဘာကြောင့်မိတာလဲသာတန်ရောစဉ်သမိတန်ရောစဉ်ဆွေတန်ရောစဉ်ပြည်စည်တန်ရောစဉ်လုပ်ငန်းတန်ရောစဉ်ယာတုတန်ရောစဉ်တန်ရောစဉ်မျိုးစုံနဲ့ကိုသွားရမယ်လမ်းခရီးအတွက်ကိုလုံရဖို့မိနေတတ်တယ်အခုမမေ့ဖို့ဘယ်သူကပါခဲ့လဲဘုရားတဆူတယ်လားဘုရားကလည်းမှားသွားတယ်ဥပုံညာနန္ဒကလည်းပါသွားတယ်ပရိသတ်မိနေတယ်ဆိုရင်ဘုရားစကားနဲ့ဆရာစကားကိုနားထောင်နေသူဟုတ်ပါမလားအေးမမေ့ပါနဲ့ဟုတ်လားပစ္စာသက်ရွယ်ခြင်းရဲ့ဇရာသိမကျင့်နိုင်တော့သေးခြင်းရောက်မှနောက်ကာလ၌ဝိပတိတာရီနောငါအသက်ရွယ်ငယ်ငယ်ရွယ်ရွယ်တတိကောင်းစဉ်ကြမ်းမာစဉ်ကာလတုန်းကဒါနရီအာရပါရမပြုတ်နိုင်ခဲ့ဘူးသီလရီလုံးုံအောင်ကြိုးစားလို့မဆောက်တည်နိုင်ခဲ့ဘူးဘာဝနာတရားရီရိတ်တာမျိုးစုံမှနှီးပေးနေပေမဲ့ငါမပွားများနိုင်ခဲ့ဘူးလို့မအဝဒပူရှိန်ဒောသဒောမနာဖြင့်တောကအဖျားဖျားသင်တို့မဖြစ်ကြပါကုန်လင်ပရိသတ်ရေဥပုံညာလိုချက်ချင်းသေးသွားတာမဟုတ်ပေမဲ့လူတိုင်းလူတိုင်းဘာဖြစ်မလဲ
ဘေးအနာဘေးယောဂာနဲ့တည်မမသိတော့ပရိသတ်ရင်အိယာနဲ့လဲပြီးကိုကဘလို့မှမဟန်နိုင်တော့ဘူးဆိုတဲ့အခါကျတော့ကိုမလုတ်ခဲ့တဲ့ဒါနကိုမဖြစ်ခဲ့တဲ့သီလကိုမပွားခဲ့တဲ့ဘာဝနာတွေအတွက်နောင်တမရဘူးလားမရပါဘူးနောင်တရတတ်တယ်ဒါကြောင့်အဲ့ဒီအကြောင်းကြီးဟောခြင်းနဲ့အချင်းကမရလို့ကိုကိုယ်တိုင်ပဲပရိသတ်ရင်အဲ့နောင်တကနေအမြဲကိုယုံထွက်ခဲ့ရတာကိုကိုယ်တိုင်အိယာနဲ့လဲပြီးဆိုဟာသေးတော့မယ်ကဲငါသေးတော့မယ်ဘယ်လိုသေးမလဲကိုကကိုမေးလိုက်တယ်ငါတော်သေးရမှာတော့ဘာထူးတော့မှလဲအမေမရှိမစီမခွေးကြီးမရှိမြန်မာနိုင်ငံမရှိဟာအကုန်လုံးငါရုပ်နဲ့နာမည်ပဲရှိတယ်တော်ပြီငါအမှတ်နဲ့ပဲငါသေတော့မယ်ဆိုပြီးတော့ပရိသတ်ကြီးကို့အမှတ်ကိုစောက်ချပြီးကို့ဟာကိုတန်ရုပ်စင်အကုန်ဖြတ်အကုန်ကတ်တောင်လှုပ်လိုက်တဲ့အချိန်မှာရုပ်နဲ့စိတ်နဲ့ညင်ပြီးတော့ကို့ဘုံကံလေးကကုန်သေးတာမဟုတ်တော့ပြန်ဆက်လာတာအဲ့ဒီအချိန်မှာမလေးငါတော့ဒီယောဂာနဲ့အုံနောက်ထရသွေးကြီးကဘယ်လောက်ကြီးနေပြီလဲသေတော့မှထင်တယ်အမလေးအမေကိုဘယ်သူကဘာလုပ်ပေးမှာတော့ဘာအဲ့လိုငုံနေလို့ရပါမလားအဲ့ဒါကသူများတော့ကို့အတွက်ပြန်ကြည့်လိုက်တော့အဲငါကြောင်းကလည်းမပြီးသေးဘူးအမလေးငါသီလကလည်းအဘတ်တော့ရှိုံးမဲ့တင်နေအမလေးငါတရားလည်းသောတာပန်မဖြစ်သေးဘူးဆိုရင်ပရိသတ်ရင်ငိုမလားရဲမလားပရိသတ်ရင်ကိုတည်ဖို့တော့ကိုတတိမပါဘူးဆိုတဲ့ဘဝကတော့လွန်ဝန်းနေစရာကောင်းတယ်ဒါကြောင့်ဥပုံညကိုတိုင်းကမှားကြွားတဲ့စကားလေးကိုမမြင်ရပေမဲ့မြင်ရအောင်မကြားရပေမဲ့ကြားရအောင်တတိထားပြီးတော့ဩငါတို့ဆရာသည်ဘေနီယာဘေယောဂဘေအချင်းကမှသိမယ်ဆိုတာမသိဘူးဆိုတဲ့ဘုရားစကားအတိုင်းသူကိုယ်တိုင်းပဲသိပြပြီးတော့ပြန်လွန်တော်မူပြပြီးတော့တသည်ပြသွားခဲ့ပြီးငါတို့လည်းဘေအချင်းဘေနီယာဘေယောဂနဲ့သိငါတို့ရဲ့ရုပ်အလောင်းနဲ့အယိုးပြဘေနီယာမှာချရမှန်းမသိတာကိုသိပါလျက်ကဲနဲ့ဧတံယောစေအငွေတရားတွေနဲ့မိမိကြီးနေကြမယ်ဆိုရင်ပရိသတ်ရဲ့အဲ့ဒီမိချင်းကကိုကိုအထက်ကိုပို့စီမာလားအောက်ကိုပို့စီမာလားအေးဒါကြောင့်ဘယ်ကိုသွားမှာတော့ဟာနိဗ္ဗာန်တော့မလျှော့ဘူးဟုတ်လားကိုကနိဗ္ဗာန်သွားမှာလားနတ်ပြည်သွားမှာလားမေဘူးဘယ်သွားမှာသူကနိဗ္ဗာန်ကြီးပဲချဟုတ်လားဟဲ့ဒါဆိုရင်တော့နိဗ္ဗာန်သွားမယ့်ပုံကိုယ်လေးကိုခေါ်ရတာအမောပြေပါပြီဒါကြောင့်အလုံးကိုပြောချင်ပါတယ်မြင်ရောမြင်တတ်ကြားတတ်နိုင်ပါစေဆိုတာသဘောပေါက်ပြီလားဘုရားပြောတဲ့စကားကိုပဲဥပုံညာကနှုတ်ကအနိကတေဃာနီးပြန်တော်မူကနေမပြောခဲ့ပေမဲ့ပြောလိမ့်မယ်ပြောတဲ့စကားလေးကိုဒုပရိသတ်ကမြင်တတ်ကြားတတ်ရင်ဖြင့်သူ့အတွက်လည်းကြီးညိုရာရောက်တယ်လို့ကိုယ့်အတွက်လည်းပရိသတ်ရင်ဆရာကောင်းတပည့်ပန်းကောင်းပန်ရာရောက်ပါမယ်ငိုစရာလိုသေးလားအရှင်အာနန္ဒာကိုကြောင်းဆောင်တတ်ကတော့တတိပေးတယ်ဆိုရင်အလုံးကိုလည်းမေဇိမကိုကြီးတို့ကနတ်မဟုတ်ပေမဲ့တတိပေးရမှာပဲနှမျောတာဘောခင်ဗျားတို့သိတယ်ဆိုတာကဘုံကြီးတစ်ပါးရဲ့တန်ဖိုးတရားဟောကောင်းတာလောက်ပဲတွေးနေမှာကျွတ်တော့တန်ဖိုးတွေသိထားတော့ပုံနှမျောတာဘောသို့တော်ပရိသတ်ကြီးနှမျောစရာတွေကြီးပဲခုလိုပဲပြန်တော်မူတာကိုရောနှမျောရင်းနဲ့ဘာဖြစ်မှာလဲသွားမှာပဲဒါကြောင့်ပရိသတ်ကြီးပြောကျင်တာကမသွားခင်လေးအချိန်လေးမှာကိုတောင်းဝန်လေးကိုကြည်အောင်လှုပ်လိုက်ရင်ဆရာအပေါ်မှာဖရာအပေါ်မှာလည်းတောင်းဝန်ကြည်တယ်ကို့ဘဝတန်ត្រာအတွက်လည်းဟေးပြုံပြုံလေးနဲ့ထွက်သွားနိုင်မယ်ဟုတ်လားဘေကဝေပရိသတ်လေးပါချက်သားချက်သမီးတို့တုံမေသင်ချက်သားချက်သမီးတို့သည်မပမာတထာတန်ရောစင်ငွေပျော်ရွှင်မွေ့၍မိဃယောဂာသင်တို့မနေလိုက်ကြပါကုန်လင်ပိဇာတည့်ရွယ်ခြင်းရဲ့ဇရာသိဝင်မကျင့်နိုင်လောက်သေးခြင်းရောက်ပါနောက်ကာလ၌ဝိပတိတာရိနောအသက်အရွယ်ငငယ်ရွယ်ရွယ်ကြံ့ကြံ့မာမာတတိကောင်းစဉ်ကာလတုန်းကကိုမပြုတ်ဖြစ်ခဲ့တဲ့ဒါနသီလဘာဝနာအကြောင်းတွေတွေးပြီးတော့နှလုံးမသားစိတ်ဆင်းရဲတာတွေမဖြစ်ကြပါကုန်နဲ့ယယဣတိကဝတ္တမကံသင်ချစ်သားချစ်သမီးတို့အတွက်အနုသာသနီငါဘုရားရှင်ကိုရောမြတ်တိုင်ကိုရောမြတ်တိုင်ဆုံးမခဲ့တဲ့အဆုံးအမဖြစ်ပါပြီဣတိသောဘဂဝါဘုံတော်၆ပါးသခင်ဘုရားရှင်ကိုရောမြတ်ကြီးသည်ဩစာကရုဏာရှိသောမေတ္တာအဖြင့်မိန်ကြားတော်မူခဲ့ပါပြီတတိပရိသတ်ကြီးဒီလောက်ဆိုရင်မြင်ရပြီလားမြင်ပါပြီ။ကြားရောင်ပြီလားမြင်ပါပြီ။ဖတ်ပြောလိုက်မယ်တဲ့ဥပုံညကမှားသွားတယ်။ငါဟောဒီမှာတည်သွားပြီတဲ့ဘယ်လိုတည်လဲဆိုတာနင်တို့တွေအလုံးသိကြပြီ
ငါသေးသလိုတစ်ချိန်ချိန်မှာတစ်မျိုးမျိုးနဲ့သေကြရမှာမသေးခင်ကိုယ်အလုတ်ကိုယ်လုတ်လို့ပြောခဲ့တဲ့စကားလေးမြင်တတ်ကြားတတ်နိုင်ကြပါစေနော်ဒေသတံသုဒ္ဓဗုဒ္ဓေနာသုနေတဝါဓမ္မဒေသနံအဝိနန္ဒနာစေတေနာသာဓုသာဓုတိပါတထာသာဓောတရားနာလာကြပါတဲ့အများတကားဓမ္မပေါင်းသူတော်ကောင်းတို့တုံမေသင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓေနာဒါနသီလဘဝနာအပြားပြားတို့ကိုဘုသူဒ္ဓအပြားပြားကိုပေးစွာနိုင်သောဘုရားရှင်ကိုယ်တော်မြတ်ကြီးအဓမ္မတန်တိကံအတ္တတော်မှာဒေသီတံတဆင့်ခန်းကဟောကြားအပ်သောအိမန္ဓမ္မဒေသနံရှင်တော်မြတ်ဘုရားပြောကြားတဲ့စကားလေးအတိုင်းပဲဥပုံညာနန္ဒပြောကြားခဲ့တဲ့စကားလေးဒီအမှုရားလေးတွေကိုမြင်တတ်နိုင်ဖို့ရန်ကြားတတ်နိုင်ဖို့ရန်ရည်တံအာယုံပြုဟောကြားအပ်သောမြင်တတ်ကြားတတ်နိုင်ကြပါစေအမည်ပေးလိုက်တဲ့ဤတရားဒေသနာတော်မြတ်ကိုသူနေတဝါကောင်းစွာယုံသေးနာကြားကြကုန်ပြီသည်ဖြစ်၍အဝိနန္ဒနာစေတေနအလွန်နှစ်သာရှင်လန်းဝမြောက်ဝန္တာပိဋိဖြာကြကုန်လျက်အဝိနန္ဒနာစေတေနဟောရီကိုယ်တော်ငါတို့ကတော့သူတရားဟောမယ်လို့သတင်းကြားတာနဲ့အဝေးကြီးကလာခဲ့ရတယ်။အောင်းမယ်လေအခုတော့သူပလင်မောတတုံးကပြောတဲ့အတိုင်းတဏှာကြီးမှတကယ်တဏှာကြီးလေးဟောသွားတယ်တော်လို့နိုင်လေးနေတဲ့တင်စိတ်ထဲမှာမကျေနပ်တာလေးများဝင်လာမယ်ဆိုရင်ပရိသတ်ရေအပြစ်တော်မဝင်လေးနဲ့မြ мян လေးပြင်ကြပါဟောဒီကိုတော်တရားဟောရမယ်အချိန်မရောက်ပင်မရောက်ညာတော်လဲမိုက်မိုက်ကန်းကန်းနဲ့ဟောနေလိုက်တာပရိသတ်ကိုပြုံးပြပေမဲ့ငါကောင်းတဲ့ကသွေးကဘယ်လိုရှိလိမ့်မလဲရဲ့လို့တထိတ်ထိတ်တပြားပြားနဲ့ဟောနေရပါတယ်ဆိုတဲ့အကြောင်းပြန်ပြောင်းလို့ရှင်းပြပါပြီဒါကြောင့်နှလုံးသားရင်ကိုရင်းစားအသွေးသားရင်ကိုရင်းစားငါတို့များသွေးလေးတက်ပြီဆိုရင်ဘယ်လိုနေလဲလို့ကိုကိုကိုပြန်တွေးပြီးတော့ရေးရေးလေးပြန်ပေါ်ရင်စိတ်ထဲမှာချစ်ခင်တဲ့စိတ်လေးတွေအမြန်ဝင်ကြည်ကြည်လင်လင်ကြည်ကြည်နက်နက်ဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက်သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်တော့သူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်တန်ကိုပါတထာသုံးကျင်သုံးဝနှုတ်မြတ်ဟာ၍ကောင်းစွာမသွေကျွရင်လိုက်ကြလီကုန်ရသတိကဲကျန်တဲ့အစီအစဉ်ပြီးမှလို့ဆူတောင်းမြောက်ဝင်လိုက်အောင်နော်အလုံးဆိုင်သို့ဤသို့ပြုရာဤသို့ပြုရာမြတ်ဘုံညာကြောင်မြတ်ဘုံညာကြောင်ဓမ္မအေကြီးဓမ္မအေကြီးဘိမဲမြည်သည်ဘိမဲမြည်သည်ရွှေပြည်ထုတ်ချောင်ဘိမဲမြည်ထုတ်ချောင်ဓမ္မကောက်ဖဲဓမ္မကောက်ဖဲရောက်ရပါလို့သောတုဘဝသောတုဘဝရှင်လေရလေရှင်လေရလေဒုက္ခပိဒံဒုက္ခပိဒံယမအပ္ပံယမအပ္ပံမကောင်းဟုသမျှမကောင်းဟုသမျှမတွေ့ရပေမတွေ့ရပေတပ္ပဣဿသပ္ပဣဿမင်္ဂလာကိုဝေဂာတာရိုင်းရစေတော်ယနေ့ယခုယနေ့ယခုယူမြသည်မြယူမြသည်မြယဘာကကိုမိဘဆေယမိဘဆေယယူသာနှင့်ကိုမစောင့်ကြက်ကိုယ်ဆောင်နကအရင်စား၍ရှိသမျှလုံးစုံဘုံ37ဖြစ်ဖြစ်သမျှဝိနေယတို့ရကြပါစေဘိင္ဃဝေသီญาถွေตาดุขอสิโตญาถွေตาดุขอสิโต
ဲအလုံးတရားတွေ့ပြီးတော့ချမ်းမြေ့တဲ့ဘဝပိုင်ရှင်တွေဖြစ်ကြပါစေ။